အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်ဖီချာပွိုင့်ဆိုတဲ့ပတ်စံတကယ်ပေးတဲ့တရားဝင်အပလီကေးရှင်းတစ်ခုအကြောင်းကျွန်တော်ပြောပြချင်ပါတယ်ဒီဥစ္စာကစာပြီးလို့ခေါ်တဲ့စက်တန်းတွေကိုဖြည့်မယ်ပြီးရင်ဂိမ်းတွေကစားမယ်ပြီးရင်အပလီကေးရှင်းတွေကိုကိုးပိုးတဲ့အင်စတောလုပ်မယ်ခဏလောက်အင်စတောလုပ်မယ်ပြီးရင်ဒီလိုမျိုးပတ်စံကတ်တွေကိုထုတ်လို့ရတဲ့အဖြစ်ပါတယ်ဒီကပွိုင့်စနစ်န
ပြီးရင် notification bell လေးကိုလည်း on ထားပေးပါကျွန်တော်ဗီဒီယိုတင်တဲ့အခါမှာအမြဲတမ်းတွေ့နိုင်မှာဖြစ်ပါတယ်အကြံပြင်းပြောရမယ်ဆိုရင်ဒီ application ကသူတို့ပေးတဲ့တုံကင်နဲ့ point နေနိုင်အောင်ကစားမယ်ပြီးရင် software application လေးကို install လုပ်မယ်ပြီးရင် point ယူမယ်ပြီးရင် save လို့ခေါ်တဲ့စစ်တမ်းနဲ့ဖြည့်မယ်ဒီသုံးခုနဲ့အဓိကပတ်စံရအောင်လုပ်ယူတာဖြစ်ပါတယ်ဥပမာဆိုပါစို့အခုဒီ log mobile ဆိုပါစို့ဒါကို download ဆွဲရင်သူက98 point ပေးမယ်ပြီးရင်သူက1 minute တုံခိုင်းတယ်1 minute ပေါ့နော်1 minute က1 minute တုံခိုင်းတယ်အဲ့လိုပေါ့တခုတခုမတူဘူးပေါ့နော်အဲ့လိုမျိုးသူကပြည့်ကိုကပြန်ထုတ်ပြလို့ရတယ်အဲ့လိုပေါ့ပြည့်တယ်မှာတော့တွေ့ရတိုင်းစာပြီးတယ်အများကြီးပဲဒီစာပြီးတယ်ဖြစ်ရင်ကို point ရမှာဖြစ်ပါတယ်ပြီးအဲ့ point နဲ့ပတ်စံပြန်ထုတ်ချိန်ပေါ့နော်အဲ့လိုပေါ့ redeem လုပ်ပါပေါ့မဒီမှာဒီ offer to rose ဆိုရင်တကယ်နာမည်ကြီးတဲ့စာပြီးကုမ္ပဏီပဲပေါ့နော်ဒီမှာအများကြီးမှာတကယ် branded တွေလည်းရှိတယ်ပြီးရင်ကျွန်တော်တို့ဒီဗီဒီယိုကြည့်ပြီးတော့မှာကျွန်တော်ဒီတုံးကင်တုံးကင်ယူနိုင်တယ်အဲ့တော့ကျွန်တော်အောက်မှာကျွန်တော်win ဆိုနေမှာနေကြည့်ရအောင်ဒီထဲမှာကျွန်တော် instant win နဲ့ contest ဆိုမှတစ်ခုရှိပါတယ် instant win ကြောင့်ဒီအောက်ကအခုတွေ့နေရတဲ့ sugar rush ရဲ့ big money ရဲ့ fast car ပေါ့နော်ဒီ sugar rush ကြတော့သူက free တုံးကင်ပေးတာဖြစ်ပါတယ်ကျွန်တော် scratching free လုပ်မယ်ပြီးအဲ့ထက်ကတုံးကင်ရမယ်အဲ့ထက်ကြတဲ့တုံးကင်နဲ့ဒီအောက်မှာ big money နဲ့ fast car ဆိုတဲ့ဟာကိုသူကတုံးကင်ပေးပြီးတော့မှကစားမှဖြစ်ပါတယ်အဲ့တော့ဒီ big money နဲ့ fast car ထဲမှာသူက point တွေပေးထားတာဖြစ်ပါတယ်အဲ့တော့သူက point နဲ့တုံးကင်နဲ့ရောထားတဲ့ထဲမှာသူက point ပေါက်တယ်အဲ့လိုလုပ်တာဖြစ်ပါတယ်အခုဒါကြတော့ free ပေါ့နော် sugar rush ပေါ့ဒါကြတော့ဒါဒီမှာသူက free တုံးကင်ပေးတယ်ဒါကစေခောက်လုပ်လို့ရပါတာစေခောက်ပြည့်ရင်တစ်ခါဗီဒီယိုကြည့်ပြီးမှပြန် scratching လုပ်မှဖြစ်ပါတယ်ဒါတခြားဟာလိုမျိုးဗီဒီယိုတွေအရင်မရှုပ်ပါဘူးသူကစေခောက်ပြီးမှတစ်ခေါက်အဲ့လိုကြည့်ရတာဖြစ်ပါပြီပြီးရင်ကျွန်တော်တို့ big money ပေါ့ဒါကြောင့်တစ်ခါကစားရင်တုံးကင်5ခုပေးရတယ်အဲကြောင့်သူကနည်းနည်းပေါ့ခဲရင်းနေပေါ့နော်ဒါမှသူကဒီထဲမှာ point အများကြီးပေးထားတယ်အဲ့တခါပေါက်လာတော့အများကြီးရတာပေါ့အဲ့လိုမျိုးပေါ့ပြီးရင်ကျွန်တော်တို့ဒီ first card ကြတော့သူက coin 6ခုပေါ့နော်အဲ့ကောင်ကဈေးပူများတယ်သူက point သူက point ပေးထားတယ်ပူများတယ်သူက point ပေးထားတယ်ပူများတယ်အဲ့တော့ကျွန်တော်ဒီနေ့အတိုင်းပဲပဲဈေးလို့ရတာဖြစ်ပါတယ် software တွေကို application တွေကို install လုပ်မယ်သူတော့တတ်မှတ်ပေးထားတဲ့ပြထားတဲ့အတိုင်းတမဲဆိုတမနစ်နမနစ်ဆိုနမနစ်ပေါ့ကစားမယ်ခဏလောက်တုံးမယ်ပြီးရင်ဖြုတ်ပြလိုက်မယ်ကို point ရမယ်အဲ့လိုပေါ့ပြီးရင်ကျွန်တော်တို့ contest ကိုတွားရအောင်ဒါကြတော့ပြောလို့ဆိုရင်အချမ်းဖြင်းပြောလို့ဆိုကန်ဆန်းတာပြတာတယ်ပြန်ပြောပေါ့တော့မှဒီမှာ5ဒေါ်လာဒါကိုတနေ့ကိုတစ်ခါဖြစ်ပါတယ်ဒီထဲမှာကိုကတုံးကင်လက်မှတ်ပေါ့နော်ဗာလဲticket ပေါ့နော် ticket လက်မှတ်ဝယ်ရမှာဖြစ်ပါတယ်သူကလက်မှတ်တစ်ခုကိုဒီ5ဒေါ်လာကြတော့တုံးကင်တစ်ခုပေါ့နော်ဟဲ့ကိုကလက်မှတ်တွေအများကြီးပဲလို့ရတယ်အဲတစ်ခုနှိပ်လိုက်အမယ်ဒီခုဆက်ကတုံးကင်သူကနှုတ်သွားတာအဲ့လိုပေါ့ဒီအောက်က100ကြတော့သူကတလတစ်ခါပေါ့နော်ဒီကောင်ကြတော့လက်မှတ်တစ်ဆောင်ကိုတုံးကင်တစ်ခုပေါ့ပေးရတယ်ပေါ့အဲ့ပေါ့အဲ့တော့ခုကျွန်တော်ဝယ်ထားတာအမ90ကျော်နော်တိတ်မမြင်ရအောင်အဲ့လိုပေါ့ကိုကဘလောက်ဝယ်ချင်လဲဆိုတော့ကိုကအဲ့လိုမှနှိပ်ပြီးတော့မှပဲလို့ရပါတယ်နေုံပါအဲ့ဒီကနေနေလိုက်ပေါ့အဲ့ဒါကြောင့်သူအမှပြလာပြီအဲ့တော့ဒေါ်လာ5ချက်ကတော့တစ်နှစ်တစ်ခါပေါ့နော်ဒါဒေါ်လာ100ကျတော့တစ်လတစ်ခါသူအဲ့လိုမျိုးပေါ့နော်ကန်ဆန်းမဲပုံစံပေါ့အဲ့တော့ကျွန်တော်ပေးမဲမတက်ကြည့်အောင်ဟုတ်တယ်မလားသူကဖေးပေါ့ရယ်ဗီဇာကတ်ရယ်နှမျိုးထုတ်ခုကြိုက်ရမယ်အဓိကအဖြစ်ထုတ်လို့ရတယ်ဥပမာသူကသူပေးပေါ့နေလိုက်အဲ့ဒါမှ point 3000မှာသူက5ဒေါ်လာရမယ်သူကပြထားတယ်ဒီအနည်းဆုံးထုတ်နိုင်တဲ့ပမာဏ5ဒေါ်လာပေါ့နော်5ဒေါ်လာရယ်10ဒေါ်လာရယ်ကိုကကြိုက်တဲ့လောက်ထုတ်လို့ရတယ်ဆိုလိုချင်တာကကို့မှာ point ဘယ်လောက်ရှိတယ်လဲကိုကြိုက်တဲ့အချိန်ထုတ်လို့ရတယ်ကွာဥမာ point 1000ရှိတယ်ဆိုပါဆို point 1000
ရှင်ကိုကဘယ်လောက်ထုတ်မလဲစားတဲ့ပြီပေါ့ငါစေဖက်ငါကြိုက်ဖက်ထုတ်မလားဒါစေဖက်ထုတ်မလားစားတဲ့ပြီပေါ့အဲ့လိုမျိုးပေါ့ဟိုကကြိုက်တယ်လို့ဟိုကထုတ်ရတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ပေးမယ့်ချိန်မှဆိုအမှပြန်နှိပ်လိုက်မယ်ပြန်နှိပ်ခါမှာမှာဗီဇာကပေါ်လာတာအဲ့ဒီဗီဇာကထဲမှာပြန်နှိပ်လိုက်ပါပြန်နှိပ်လိုက်ပြီမှလည်းဗီဇာကမှလည်းခုနကအတိုင်းပါပေါ့နော်အဲ့လ
ตัวสากอ่าตะเกลีเกลีปะเนาะตะยะวินဖြစ်ပါတယ်ဟိုလိန်နဲ့ဟာမဟုတ်ပါတချို့ဟာတွေလိန်နာရမ်းများတယ်ပြီးတော့တငယ်ချင်းကိုလည်းရှယ်လို့ရတယ်ကိုရဲ့ ဒီသားမှာဒါကြတော့ကိုရအကောင့်ကောက်ဖွင့်တဲ့ခါမှာကိုရဲ့ email နဲ့ account ဖွင့်ရ user name ထည့်ပြီးမှအကောင့်ဖွင့်ရတာဖြစ်ပါတယ်ဒါတကယ်အမှန်အကန်ပေါ့နော်လုံးဝတရားဝင်ပေါ့တရားဝင်ဂိမ်းဖြစ်ပါတယ်အခုကျွန်တော်မလေးချမ်းမာနေတာဖြစ်ပါတယ်တကယ်ပတ်စံတကယ်ပေးတဲ့ဂိမ်းနဲ့ဒီ website တွေကြောင့်ကျွန်တော်တင်ပြပေးနေတာဖြစ်ပါတယ်အဲ့ဒါမိတ်ဆွေများနေနဲ့ကျွန်တော်ရဲ့ YouTube channel မှာလည်း subscribe